မင်္ဂလာပါပရိသတ်ကြီးဝေးဒီကနေ့မှာတော့ action set ကားလေးတကားကိုတင်ဆက်ပေးသွားလိုပါတယ်1993ခုနှစ်မှာဆိုတော့ CRISPR ဆိုတဲ့နည်းပညာအသစ်ထိုးဖောက်မှုတစ်ခုကိုတီထွင်ခဲ့ပြီးတည်ဆည်နိုင်တဲ့စမ်းသပ်မှုတွေဖန်တီးဖို့အချက်ချင်းအသုံးပြုခဲ့ပါတယ်စမ်းသပ်ခံကြွက်တကောင်ကို CRISPR နဲ့ပြုပြင်မွမ်းမံပေးလိုက်ပြီးတော့လက်ရှိအချိန်အာကသစကန်တစ်ခုအပေါ်ကအဖွဲတစ်ဖွဲလုံးကိုရှင်းထုတ်ပြလိုက်ပါတယ်ဒေါက်တာကယ်ရီအပ်ကင်ကတာတဦးသေးသောအသက်ရှင်ကြံရစ်ခဲ့သူဖြစ်ပြီးတော့သူမကအာနာကျင်းရဲ့ထိတ်တန့်အဖွဲ့ဝင်တွေစီအကူအညီတောင်းဖို့တွားရောက်ခဲ့ပါတယ်။အဲ့ဒီထိတ်တန့်အဖွဲ့ဝင်ဆိုတာက CRISPR ဗီဇပြောင်းလဲမှုတိုးတက်စေတဲ့ပစ္စည်းတွေကိုဖန်တီးခဲ့တဲ့သူတွေပဲဖြစ်ပါတယ်။အာနာကျင်းရဲ့ CEO ကလျာဝိုင်းဒမ်ကဗီဇပြောင်းအားသူပစ္စည်းနမူနာတွေကိုပြန်ပေးရန်ကယ်ရီကိုအမိန့်ပေးပါတယ်။ကယ်ရီကနမူနာတွေကိုယူဖို့ပြန်သွားပြီးမဲ့ကျွတ်မကောင်းစွာကြီးဟာသူမရဲ့အနောက်ကိုလိုက်ခဲ့ပါရီသူမကရင်ငယ်လေးစီရောက်အောင်တွားနိုင်လိုက်ပြီမဲ့စခန်းကမိွေတောက်လာတဲ့အခါမှာတော့ရင်ကလည်းလွတ်ထွက်သွားခဲ့ပြီးတွက်ကတော့အထဲမှာကျန်ရစ်ခဲ့ပါရီဒါပေမဲ့ရင်ငယ်ကပြက်စီးသွားခဲ့ပြီးပွင့်ထွက်သွားခဲ့ကဖိအားကျဆင်းလျက်ပောက်ကွဲသွားခဲ့ပြီးတော့ကယ်ဝီကိုတည်ဆုံသွားစေခဲ့ပါရီနမူနာဝေကသူတို့ဘာသာထွက်ခွာပြီးနိုင်ငံအနှံ့ပြန့်နှံ့သွားခဲ့ပါရီပရိုက်မိတ်ဗိဒပညာရှင်ဒေးဗစ်အိုကိုယီကလုပ်ဖို့ကင်ဖက်တွေဖြစ်တဲ့နယ်ဆန်ကွန်နော်နဲ့အေမီတို့ကိုဆန်ဒီယေကိုသရိုက်ဆန်ခလုံးကြီးစခန်းတစ်ခုကလူဝန်အတိုက်အမြုံစီခေါ်လာပေးပါရီသူတို့ရဲ့ကလူဝန်တကောင်ဖြစ်တဲ့ပါဘိုကိုမြင်ကြရပြီးတော့ပါဘိုကဒေးဗစ်ကိုနည်းနည်းဒေါရထွက်နေခဲ့ပါရီဒေးဗစ်ဟာတိမ်မွေးစွာနဲ့သူ့ကိုဖြေသိမ့်ပေးပါရီဒီအချိန်မှာပဲမွေးရပါအမွေးဖြူကော်ရီလာကြီးတော့ကဒေါရတကြီးနဲ့ထွက်လာပါရီကွန်နော်ဟာလန့်သွားခဲ့ပြီးတော့ပါဘိုကိုစိတ်အနှောက်အယှက်ဖြစ်သွားစေခဲ့ကသူ့ရဲ့အနောက်ကိုပြေးလိုက်စေလျာနောက်ဆုံးจ็อบကသူ့ကိုဝင်လုံလိုက်ပါရီပါဘိုဟာจ็อบကိုကြောက်သွားခဲ့ပြီးဒေးဗစ်ကသူ့ကိုစကားပြောပေးပါရီအဲဒီနောက်နေဆမ်ဒေးဗစ်စီရှီကလာခဲ့ပြီးတော့လူရဲ့ထက်သရိတ်ဆန်တွေကိုဘာကြောင့်ပို့ပြီးစိတ်ဝင်စားနေရတာလဲလို့မေးပါရီဒေးဗစ်ကသရိတ်ဆန်တွေမှာသူနဲ့တဘာဝအရာယဉ်နေမှုရှိတယ်လို့ဖြေပါရီဗီဇပြောင်းအားသွနမူနာတွေကအဲ့ဒီညမှာစတင်ရောက်ရှိလာကြပါရီတခုကတော့จ็อบရဲ့နောင်ချမ်းအထက်ကြာရောက်ခဲ့ပြီးနောက်တစ်ခုဟာတောအုပ်အထက်ကဝန်ပလေအုပ်အနာကျကတတိယမြောက်တစ်ခုကတော့ Florida မြစ်သစင်းအထက်ဖြစ်ပါလိမ့်မိကျောင်းတကောင်ဟာနမူနာတစ်ခုလုံးကိုစားပြစ်နေစဉ်တကောင်တည်းရှိနေတဲ့ဝန်ပလေကဓာတ်ငွေ့ရွေနဲ့ဖြတ်ပန်းခံနေရပါလိမ့်จ็อบလည်းပဲဓာတ်ငွေ့ရွေနဲ့ထိတွေ့နေရပါလိမ့်နောက်မနေ့ခင်းမှာဆိုတော့จ็อบအခြေအနေကိုကြည့်ဖို့ဒေးဗစ်ကိုခေါ်လိုက်ပါလိမ့်จ็อบ Grizzly ဝက်ဝံလောင်ချန်အထက်မှာဝက်ဝံတည်တကောင်နဲ့အတူရှိနေတာကိုသူတို့တွေ့လိုက်ရပါလိမ့်จ็อบကသူ့ရဲ့ရင်ဘတ်မှာကုတ်ချရာတစ်ခုရှိနေပြီးတော့အဲ့ဒါကသူ့သားလင်ဝက်ဝံရဲ့အရင်တိုက်ခိုက်မှုကိုခံရသူဖြစ်တဲ့အကြောင်းဒေးဗစ်ကိုညွန်ပြနေခဲ့ပါလိမ့်จ็อบကမတ်သက်ထလိုက်ပြီးဒေးဗစ်စီရှီကတ်လာချိန်မှာจ็อบကအရက်ကိုပီတောင်ရှီနေမှန်းတီးလိုက်ရပါလိမ့်တခုခုမာယွနေတဲ့အကြောင်းအာယုံရတာကြောင့်จ็อบကိုဖန်စီထိမ့်တိမ့်ထလိုက်ပါလိမ့်ဒါကသူ့ကိုဒေါရထွက်စေခဲ့ပြီးတော့သူ့ရဲ့အချုပ်ခန်းထဲကနေထွက်ပြေးလွတ်မြောက်လာကဒရိဆန်ယုံအထင်းမှာဒေါရတကြီးရှောက်ရမ်းပြီးတော့လဲပတ်တူရဲ့အလုံးကိုအကျန်းဖက်ပါရီရဲဝေရောက်လာတဲ့အချိန်လေးမှာပဲဒေးဗစ်ကသူ့ကိုခြောင်ပစ်နိုင်လဲပါရီဒါပေမဲ့ဒေးဗစ်ဟာจ็อบကိုစိတ်ငြိမ်သွားအောင်မပြောနိုင်ခင်လေးမှာပဲသူ့ရဲ့ခေါင်းအပေါ်မှာရဲရင်တစီဝဲပြန်လာခဲ့ပြီးတော့จ็อบတတိမိသွားတဲ့အထိမိစေးများငယ်နဲ့ပြစ်လိုက်ရပါရီဝမ်ယုံမင်းကတစ်တော့အထဲကိုတတိပြောင်းပစ္စည်းနမူနာကိုတွားရယူဖို့အတွက်ဘပ်ကသူ့ရဲ့တပ်ဖွဲ့ကိုဦးဆောင်ခေါ်တော်ပါရီဝိုင်းတမ်ရီကိုဘက်ကဆက်သွယ်ပြီးကွန်တိန်နာတွေကဗလာဖြစ်နေကြောင်းသူကတင်ပို့ပါရီမြေအပေါ်မှာပြန့်ကားထွက်နေတဲ့ဝန်ပလွေအလောင်းတွေရဲ့မြေကြီးအပေါ်ကအီယာမအခြေအကြီးရဲ့ကိုတိတော့အထင်းမှာရှေ့ဆက်သွားရင်းနဲ့တပ်ဖွဲ့ကလည်းရှာတွေ့လိုက်ပါရီရပ်လို့အမိပြောင်းထားတဲ့တတိပြောင်းဝန်ပလွေဟာသူတို့ကိုခြေအခံလိုက်ပြီးတော့တိတော့အထဲကိုဖျက်ပြီးပြေးနေတော့သူတို့တွေကိုတိုက်ခတ်ပါရီတပ်ဖွဲ့ကလည်းဝန်ပလွေကိုပြစ်ခတ်ကြပေမဲ့အကျိုးမရှိပါဘူးရပ်ကဘပ်တယောက်ပဲကြံတော့တဲ့အထိတယောက်ပြီးတယောက်တပ်ပြစ်လိုက်ပါရီသူကရပ်ကိုပြစ်ခတ်ဖို့ရဟရင်ကိုအမိန့်ပေးပေမဲ့ဝန်ပလွေဟာတစ်ပင်တွေအပေါ်ကခုံလိုက်ကရဟရင်ကိုရီကန်အထက်ပြတ်ကျသွားအောင်လုပ်လိုက်ပါရီဘပ်ဟာရပ်ရဲ့ဖန်ဆီးတာကိုခံလိုက်ရပြီးတော့အရှင်လက်လက်အစားခံလိုက်ရပါရီအစိုးရအေဂျင့်ဖြစ်တဲ့ Harvey Rapsey ဟာ Job ကိုလီးရင်းနဲ့နိုင်ငံခြားပို့ဆောင်ကလူထုစီကနေဖုံးကွယ်ထားဖို့ခေါ်လိုရာကိုလာပါရီ David နဲ့ Kate တို့ကလည်းအထင်းတင်းခံရပြီးတော့စစ်ကြောခံနေရပါရီ Rapsey ကသူတို့အားလုံးကိုထိန်းသိမ်းထားနိုင်ပြီလို့ထင်နေတဲ့အချိန်မှာ Job ကိုလီးရင်းအပေါ်မှာတင်လိုက်တာကတီချောင်းကြံတာပဲလို့ David ကလည်းယုံကြည်ပါရီ David နဲ့ Kate တို့ရဲ့မှတ်တမ်းတွေကိုစစ်ဆေးကြည့်ပြန်တော့ Rapsey ကလည်း Kate ဟာတခွဲခန့်ကသူ့တည်သနာတွေကိုခိုးယူဖို့ကြိုးစားခဲ့လို့အနာကျင်းကနေအလုပ်ထုတ်ခံခဲ့ရပြီးအဲ့ဒီအတွက်1013လကြာခံခဲ့ရတဲ့အကြောင်းဖော်ထုတ်လိုက်ပါရီဒေးဗစ်ကသူမလေနေတဲ့အကြောင်းနဲ့ဒါရဲ့ရလတ်အနေနဲ့သူမကจ็อบကိုမကူတနိုင်တော့ဘူးလို့သိသွားပါရီခလေးရဟာဝန်ပလွေဘာလုတ်ခဲ့တလေဆိုကိုတိပြရနောက်တတိပြောင်းတရိဆန်တွေကိုစင့်ခေါ်တဲ့ရေဒီယိုချိန်နှုန်းတစ်ခုကိုအသက်သွင်းလိုက်ပါရီဂရပ်နဲ့မိချောင်းဖြစ်တဲ့ဆေပလီတို့ကရှီကာဂိုမှာတည်ရှိနေတဲ့အနာကျင်းစီလာရောက်ကြပါရီစင်းနဲ့မိမျိုးအောင်လှုပ်ထားပြီးမဲ့လေจ็อบဟာချိန်နှုန်းကိုဖမ်းယူမိလိုက်ပြီးတော့စတင်နိုးလာခဲ့ပါရီသူကဒေါရတကြီးပောက်ကွဲပြီးတော့လောင်အိမ်ကိုဖျက်ဆီးလိုက်ကအကြီးအကျယ်ပြောင်းဆန်သွားအောင်ဆက်လုပ်ပါရီဒေးဗစ်ကလည်းကြောင်းဝင်လိုက်ပြီးတော့จ็อบကရက်ဆယ်ကိုတတ်တော့မလို့ပဲဖြစ်ပါရီဒါပေမဲ့จ็อบဟာသူ့ကိုတတိမိသွားလှုပ်နိုင်လိုက်ပါရီ
လီရင်ရဲ့တာပိုင်ကရှုံယုံသွားခဲ့ပြီးအောက်ကိုစတင်ပြက်ကျခဲ့ပါရီလီရင်ကမြေအပေါ်ကိုပြက်ကျလာခဲ့ပြီးဒေးဗစ်ဟာသူ့ကိုယ်သူနဲ့ကိတ်ရက်ဆယ်တို့ကိုပါလီထီဝတ်ဆင်ပြီးပြီးတော့သူတို့ဘာသာသူတို့လီရင်အပေါ်ကနေခုန်ချလိုက်ပါရီသုံးယောက်သားရောက်လာတဲ့အချိန်မှာတော့ကြော့ကလီရင်ပြက်ကျမှုမှာရှင်ကျန်ခဲ့ပြီးမြို့စီကိုတွားနေပြီးဆိုတာသူတို့ကတွေ့လိုက်ရပါရီကိတ်အချောင်းကိုတိပီးရနောက်ဒေးဗစ်ဟာသူမကိုမယုံတော့တဲ့အသွင်အပြင်ပြတာပါရီသူမကအနာကျင်းမှာအလုပ်လုပ်နေတော့သူမရဲ့အကိုဟာကင်ဆာရောဂါဖြစ်နေတယ်လို့ရောဂါတွေ့ရှိရတဲ့အချိန်ထုတ်ပြောပါရီပြီးတော့ကလဲဟာခရစ်ပါကိုအဖြက်ဆွမ်းအားကြည့်တဲ့လက်နက်တွေထုတ်လုပ်ဖို့အတုံးပြုနေတာကိုသူမမသိခင်အထိခရစ်ပါဟာသူမရဲ့အကူကိုကုသပေးနိုင်မယ်လို့မျှော်လင့်ခဲ့တာဖြစ်ပါရီကေကအဲ့ဒါနဲ့အတူထွက်ပြေးဖို့လုပ်ခဲ့ပြီးမယ်အဖမ်းဆီးခံခဲ့ရကထောင်ချခဲ့ပါရီအဲ့ဒီနောက်ဒေးဗစ်ကသူ့ job ကိုဘယ်လိုမျိုးတွေးဆခဲ့တဲ့အကြောင်းပြောပြပါရီတရားမဝင်မုတ်ဆိုးတွေကသူ့ရဲ့အမိကိုပြန်ပြီးဆွဲခဲ့တာဖြစ်ပြီးတော့ကြောက်လင့်နေတဲ့ job ဟာမုတ်ဆိုးတွေရဲ့ track ကအောက်မှာပုံနေခဲ့ပါရီဒေးဗစ်နဲ့သူ့ရဲ့လူတွေဟာသူ့ကိုတွေ့ပြီးတော့မုတ်ဆိုးတွေကကော်ရီလာတွေကိုပြစ်တပ်ပုံအတိုင်းသူတို့ကလည်းတရားမဝင်တားကောင်ဖမ်းသူတွေကိုတပ်ပစ်လိုက်ပါရီတစ်ချိန်တည်းမှာပဲ ref ဆဲနိုးလာခဲ့ပြီးသူ့ရဲ့အသက်ကိုကယ်ပေးတဲ့အတွက်ဒေးဗစ်ကိုကျေးဇူးတင်ပါရီဒီအတွက်နဲ့သူနဲ့ကိတ်ကိုကူညီမယ်လို့သူကကြံလန်ပါရီသူတို့ရှီကာဂိုကိုသွားတဲ့အခါမှာတော့ဒေးဗစ်ကိတ်နဲ့ ref ဆဲတို့ကဂျော့နဲ့ ref တို့ကိုစောင့်ကြည့်နေတဲ့စစ်တပ်အဖွဲ့တစ်ခုနဲ့တွေ့ဆုံပါရီဒရိုက်ဆန်တွေကိုမြို့စီဆင်းခွန်လိုက်ကြောင်းသူတို့ကတိထားပြီးတော့သူတို့ကိုထိန်းသိမ်းထားနိုင်မယ့်နည်းတစ်ခုကိုရှာကြရမှာဖြစ်ပါတယ်။ဒါကြောင့်ဒေးဗစ်နဲ့ကိတ်တို့ရိုက်အထဲခိုးဝင်ပြီးတော့မြို့အထဲဝင်ရောက်ကြမှာကိုရက်ဆယ်ကအကူအညီပေးပါတယ်။သူတို့ကတာလင်ဒီယူသွတ်မိုက်မဲမှုကြီးကိုနေနေနိုင်မဲ့သူတွေဖြစ်ကောင်းဖြစ်နိုင်လို့ပဲဖြစ်ပါတယ်။ Job Rap နဲ့ Lissy တို့မြို့ကိုရောက်လာတော့တက်တွာကြီးတွေဟာအချင်းချင်းတိုက်ခိုက်ကြတာကြောင့်မြို့ကြီးကလည်းဗျံပတာဖြစ်မှုတွေနဲ့ပြည့်နေသွားခဲ့ပါတယ်။ဒေးဗစ်နဲ့ကိတ်တို့ရောက်လာတဲ့အချိန်မှာမြို့ရဲ့အစိတ်အပိုင်အများစုကပြက်စီးနေခဲ့ပါပြီ။သူတို့နှစ်ယောက်ကသူတို့ဘာသာတက်တွာကြီးဝေးကိုမတားဆီးနိုင်မှမို့ဖြည့်ဆည်းရှာဖို့အနာကျင်းကိုအပြေးတော်ပါရီသူတို့ကဖြည့်ဆည်းတက်ခွဲခန့်ကိုရှယ်ယာခံမိပေမဲ့ဝိုင်တမ်ရီကဖြည့်ဆည်းစီကိုအရင်ရောက်နေခဲ့ပြီးတော့ဘရက်ကသူတို့ကိုအတင်းအဓမ္မခေါ်ဆောင်သွားခဲ့ပါရီဖြည့်ဆည်းဟာတက်တွာရဲ့မြင့်မားနေတဲ့ရန်လိုမှုကိုရှော့ရှာပြီးပြီးတော့ပုံမှန်အရွယ်အစားကိုပြင်ရောက်စီမှာမဟုတ်ဘူးလို့ကလေယာကလည်းသူတို့နှစ်ယောက်ကိုအတိပေးပါရီသူမနဲ့အတူကိတ်ကိုမခေါ်တွားခင်မှာသူမက၆လုံးပြူတနက်ကိုယူကဒေးဗစ်ရဲ့ bike ကိုပြစ်ထည့်လိုက်ပါရီဝိုင်ဒမ်တွေဟာသူတို့ဓာတုပစ္စည်းတွေကိုရဲ့ကိတ်ရဲ့နဲ့အတူကိုပိုင်ရဟတ်ရဲ့နဲ့ထွက်ပြေးဖို့လုပ်ပါရီဒါပေမဲ့တက်တွာကြီးတွေကတာဝါအပေါ်ဆက်တက်လာကြပါပြီကြော့ဖာအဆောင်အထိတ်ကိုရောက်လာပြီးတော့ရဟတ်ရင်ကိုဖျက်ဆီးလိုက်ကဘရက်ကိုထွက်ပြေးစီပါရီကြည့်ရတာကတော့ကိတ်တည်ဆုံးဖို့အချိန်ကျလာပြီဆိုပေမဲ့ဒဏ်ရာရနေတဲ့ဒေးဗစ်ကဖြစ်ပျက်နေတဲ့နေရာစီရောက်လာခဲ့ပါရီသူကမဆိုင်မတွပဲကိတ်ကဖြည့်ဆီးပလင်းကိုရယူကကလေးယားရဲ့အိတ်ထဲထည့်ပြီးချိန်ထိအချိန်လုံလောက်အောင်ကြော့ကိုအာယုံလွှဲပါရီဖြည့်ဆီးကိုလုံချောင်းလှုပ်ပြီးအောင်ကိတ်ကကလေးယားကိုရိုက်ပစ်လိုက်ပြီးသူမကိုကြော့ရှိရလမ်းကြောင်းအထက်တွန်းပစ်လိုက်ကကြော့ကိုသူမအားဖမ်းဆီးစေပြီးတော့ဖြည့်ဆီးနဲ့အတူသူမကိုပါစားစေလိုက်ပါရီဒီအချိန်မှာပဲဘရက်ကသူ့ရဲ့အခန်းအပြင်ကိုထွက်လာချိန်မှာအဆောက်အုံအထက်ကိုအခုလေးတင်ဝင်လာတဲ့ရက်ဆန်နဲ့ဆုံပြီးပါရီရက်ဆန်ကသူ့လွတ်မြောက်ခြင်းနဲ့ဆိုရင်တော့သူ့ရဲ့သူတည်တနာပါတဲ့လက်တော့ကိုလက်လွဲပေးလိုက်တင်တယ်လို့ပြောပါရီဘရက်ကဝမ်ပတ်သက်သာလက်ခံပစ်လိုက်ပြီးတော့တကားအပြင်ဖက်ကိုအပြေးသွားပါရီပြိုကျလာတဲ့အပြက်အစီးဝေးအစိတ်အပိုင်းတစ်ခုကြောင့်တိတ်ဆုံးသွားဖို့သာဖြစ်သွားစေခဲ့ပါရီဒေးဗစ်နဲ့ကိတ်လူဟာဖြည့်ဆည်းအကျိုးတရားမှုရှိလာမှကိုစောင့်ဆိုင်နေကြတော့ရက်နဲ့လီစီကလည်းအဆောက်အုံအထိတ်ကိုရောက်လာပါရီဒေးဗစ်နဲ့ကိတ်ကအကျိုးအပဲ့အပြက်အစီးဝေးကနေသူတို့ကိုသူတို့ကာကွယ်ဖို့ဝိုင်ဒမ်တို့ရဲ့ရဟရင်အပေါ်တက်လိုက်ကြပါရီဒါပေမဲ့ရဟရင်ဟာမထွက်ခွာနိုင်ခင်လေးမှာပဲမိုးမျော်တိုက်ကပြိုကျခဲ့ပြီးထိုးဆိုင်ကြသွားခဲ့ပါရီဒါပေမဲ့ဒေးဗစ်နဲ့ကိတ်တို့အသက်ရှင်ကျန်ရစ်နိုင်ခဲ့ပြီးကြော့ကပြားပွန်အထဲကနေထလာခဲ့ကသူ့ရဲ့အရင်ပုံစံအတိုင်းပြန်ဖြစ်သွားပါရီတစ်ဖက်မှာဆိုတော့ရက်နဲ့လီစီဟာဘယုတ်ဒုက္ခတွေဆက်ဖြစ်နေတော့မှဖြစ်ပါရီဒါကြောင့်ဒေးဗစ်ကလည်းကြော့ကဒါကိုတားဆီးဖို့အတွက်အချိန်ကျပြီလို့ဆုံးဖြတ်ပါရီစစ်တပ်ကစူညံတောင်းကျမ်းမှုတွေကိုအဆုံးသတ်ဖို့အတိရှင်းလင်းတုတ်တင်ဖို့စီစဉ်ပါရီဒါပေမဲ့တဟာညပူးညပိတ်ပြက်ခတ်မှုတွေအကြအထည်ကြော့ကိုလည်းပါသွားစီမှာဖြစ်ပါရီဒါကြောင့်ဖြစ်လာတော့မဲ့တိုက်ခိုက်မှုကိုတနီနီနဲ့နောက်နေအောင်လုပ်ဖို့ကိတ်ကရက်ဆယ်စီသွားခဲ့ပါရီဒီအချိန်မှာပဲကြော့ဟာရက်နဲ့လစ်လီတို့နဲ့တိုက်ခိုက်ခဲ့ပါရီသူကရက်ကိုပစ်ပေါက်လိုက်ပေမဲ့ဝမ်ပလီဟာပြန်နိုင်ခဲ့ပြီးစူးရီပါလွတ်ပြစ်လိုက်ပါရီပြီးရင်နောက်လစ်ရဲ့အရေးပြားကလည်းဖျက်ဆီးလို့မရနိုင်လူနီပါပဲဖြစ်ပါရီဒါကြောင့်ကြော့ကိုကူညီဖို့ဒေးဗစ်ကရက်ကိုသူ့ရဲ့ဖက်ဦးတီလာအောင်လှည့်စားလိုက်ပါရီသူ့ကိုရွှေ့ယုံရွှေ့စေပြီးတော့လစ်ရဲ့လမ်းကြောင်းအထက်ပြန်ဝင်မိအောင်ပဲဖြစ်ပါရီရက်ကလေချောင်းကနေအကိုက်ခံလိုက်ရပြီးခေါင်းကိုကိုက်ဖြတ်ခံခဲ့ရကဝါမျိုးခံလိုက်ရပါရီကြော့ဖာလစ်စီကိုထိုးနှက်ဖို့ကြိုးစားပေမဲ့သူမကသူ့အတွက်တန်မာလို့ပါရီပြီးတော့သူမကသူ့ကိုတိုင်အချွန်တစ်ခုစီပြစ်ပလိုက်ပြီးတော့သူ့ကိုဖောက်ဝင်တွားစီခဲ့ပါရီကြော့ဒုက္ခရောက်နေတာကိုမြင်လိုက်ရတဲ့အခါမှာတော့ဒေးဗစ်ကလည်းနောက်တစ်ကြိမ်စတင်လှုပ်ရှားပြီးရရင်ရဲ့ဆက်အမြောက်ဝင်နဲ့သူမကိုနေနေဖို့လုပ်ပါရီဒါပေမဲ့အဲ့ဒါကသူမကို604တောင်မထင်စီပါဘူးလီစီယာဒေးဗစ်ရဲ့အနောက်ကိုလိုက်ဖမ်းပြီးတော့အနီးကပ်လာပါရီကြော့ကလီအထဲကိုတိုင်အချွန်နဲ့ခုံလိုက်ပြီးလီစီယာမျက်လုံးကနေတဆင့်တိုင်ချွန်ကိုထိုးဆိုင်ပြက်လိုက်က
သူမရဲ့အုံနာအထဲကိုစိုက်ဝင်သွားစီပြီးတီးသွားခဲ့ပါရီစစ်တပ်ဗိုလ်ချုပ်ကဖြစ်ပျက်ခဲ့တဲ့အရာတွေအလုံးကိုမြင်ပြီးရနောက်တိုက်ခိုက်မှုကိုရပ်ဆိုင်းဖို့ပြောလိုက်ပါရီဂျော့ကသူ့ရဲ့ဒဏ်ရာတွေကြောင့်အားနည်းနေပြီးတီတော့မဲ့ပုံပဲဖြစ်ပါရီလူတိုင်းကကြေကွဲဝမ်းနဲ့သွားကြပုံပေါ်ပြီးမဲ့ရုတ်တရက်ပဲဂျော့ကလှုပ်ရှားလာခဲ့ပါရီဒါကတော့ဒေးဗစ်ကိုစနေုံသာဖြစ်ပါရီလူတိုင်းကလည်းစိတ်သက်သာရာရသွားခဲ့ပြီးတက်ပြင်းကိုချလိုက်ကသူ့ရဲ့ကောင်းလီဂျော့ကနေစရာအသေးရှာနိုင်မလားဆိုတာကိုသူ့အတွက်စိတ်မချဖြစ်ရင်းနဲ့မြို့ကနေစတင်ထွက်ခွာခဲ့ပါရီကြည့်ရှုပေးကြပါရိတ်တာများအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ